ပိုင်ရှင်မရှိတဲ့မြစ်ကိုရှာပါကိုနီနာလာမင်းကိုပဲဖမ်းအန်ဒီရဲ့မရှိနိုင်တဲ့အိမ်မက်ကိုပဲမတ်ပါမလဲစားတတ်တဲ့အရေးမှာခိုးပါကိုတကယ်လာစီခြင်းလို့ခင်းပေးတဲ့လမ်းကိုပဲရှောက်ပါအတင်းလူရဲ့ဝင်စရာမလိုတဲ့တကားကိုပဲခောက်ပါအစင်တန်းမခွဲတဲ့တိမ်ကိုရှာပါကိုတကယ်ပြန်ကောင်းစေခြင်းသာကျင်းတည်တဲ့ယာတီဥတုအောက်မှာပဲဖျားနာပြင်းထန်ပေမဲ့မယုံမာတဲ့မုံတိုင်းနဲ့တွေးမှာပဲလင့်အကြံစီမရှိတဲ့ကျိုးကိုရှာပါကိုမျက်နှာမငယ်စီတဲ့ပရင်းပေါက်ကပဲငေးပါထောင်ချောင်းမစင်ထားတဲ့ပခုံးကိုမိပါအယောင်ခဏခဏမပြောင်းတဲ့ကောင်းကင်အောက်မှာနေပါကိုတကယ်ကြစ်ကြစ်ပါအောင်စုပ်ထားမဲ့လွယ်မှာပဲအချီနောက်ခံပါတတ်တောင့်တတ်တာဖြစ်စေမဲ့နုံမှာပဲနစ်ပါလွတ်လွတ်ကင်းကင်းရှိတဲ့အရေးကိုရှာပါကိုထပ်ပြီးမဖိနှိမ့်မဲ့ဝင်ကိုပဲထမ်းပါတင်းမြမြင်သမျှကိုလှမ်းမခေါ်တတ်တဲ့အမိုးအောက်မှာပဲခိုးပါအစိတ်ရှိတဲ့ကျေကိုမရှာပါနဲ့ကိုတကယ်ဖိတ်ခေါ်တဲ့တိမ်နေစီကိုပဲသွားပါပြန်လဲကြည့်စရာမလိုတဲ့မြစ်တာကိုပဲရွေးပါမာယာမရှိတဲ့အပင်ကိုရှာပါကိုလက်လန်းမိတဲ့နေရာအပွင့်ကိုပဲခူးပါနောက်ဆက်တင်းစရာမလိုတဲ့ကျိုးကိုပဲချိပါပြိုင်ဘက်မရှိတဲ့လှေကိုရှာပါ